SYCB ကျွန်တော်တို့လူငယ်တက်တဲ့လမ်းမလမ်းတက်တစ်ခုဖြစ်တော့ဗျာ SYCB စပြီးတော့ပေါ်လာတဲ့အချိန်မှာအဲ EBS ရဲ့မှာကျွန်တော်ခုနပြောတဲ့EBS ရဲ့မှာကျွန်တော်ရေစာစဉ်းစားကြတာပါဗျာ။ Yeah, SYCB as we should know, ဒီတိုင်းဒါတွေရဲ့ဒီအိုင်နာအချင်းချင်းနားလည်မှုရုံချင်မှုတို့ရှင်မျိုးစစ်စိတ်တဲ့ရှိဖို့ပေါ့နော်ပြီးလို့စားပြီးလို့စိတ်တဲ့ရှိဖို့ပေါ့နော်။အဓိကအရေးထားပါလား။ ကျောင်းသားလူငယ်ကွန်ကရက်ကဒီလက်ဆက်ဒေတာတခြားမှာဆိုလို့ရှိရင်တော့မဟာမိတ်တိုင်းသားလူငယ်အရာစုတစ်ခုဖြစ်တယ်။အပိုင်းနှစ်မှာတော့လက်ရှိနိုင်ငံရေးအခြေအနေနဲ့ငြိမ်းချမ်းရေးဖြစ်စဉ်ပေါ်မှာဒီမေးမြန်းတာတွေဖြစ်ကြတဲ့အစီအစဉ်ဖြစ်ပါတယ်လို့ဆိုတော့ကျွန်တော်နောက်ကမြန်မာနိုင်ငံကျောင်းသားလူငယ်များကွန်ကရက် SYCB အဖွဲ့ဝင်အနေနဲ့မျိုးဆက်တဲ့လူငယ်200ကျော်ရှိတယ်။ဒီပွဲကို SYCB အဖွဲ့ဝင်အနေနဲ့မျိုးဆက်တဲ့လူငယ်200ကျော်အများကြီးပြည့်စုံတယ်။ရောင်988နောက်ပိုင်းနေဆက်ဒေသတွေကိုရောက်ရှိလာကြတဲ့တိုင်းသားလူငယ် အင်အားစုတွေနဲ့ကျောင်းသားအဖွဲ့ပေါင်း15ဘွဲ့ပေါင်းစုဖွဲ့စည်းထားခဲ့ပါတယ်။အထူးသဖြင့်ထိုင်းမြန်မာနယ်စပ်နဲ့အိန္ဒိယမြန်မာနယ်စပ်တွေမှာဒီအဖွဲ့တွေဟာအခြေစိုက်ကြပါတယ်။ဘယ်လိုဆက်ပေါ်လာလဲဆက်အောင်ပြောပြပါဦး။အဲဆိုရင်ဒီစပြီးတော့ပေါ်လာတဲ့အချိန်မှာအဲကိုယ်တိုင်လေးလောက်မှာပါကျွန်တော်ခုနပြောတော့ EBS ရဲ့တဲ့မှာကျွန်တော်ရေစာစဉ်းစားကြတာပါပဲ။ဆိုတော့ကျွန
ြစ်တယ်ပဲလို့သူတို့နဲ့ငါတို့နဲ့ကြတော့တိုင်ပင်ခွင့်ဆွေးနွေးခွင့်အမြင်ပြလေဝင်လည်းမရပါလားတကယ်တမ်းကျလို့ရှိရင်တော့အမှန်မှန်ပြောရင်အသက်ပြပြသူတို့နဲ့ကျွန်တော်တို့တည်းကသာလဲအနာဂတ်မှာအတူတူသဘောချင်းထိုင်ရမယ်လို့ဒါမှကျွန်တော်တို့ကဥပမာပြည့်လာတဲ့ကြောင်သားဖွဲ့စည်းဖြစ်တဲ့အခါကျတော့ကျွန်တော်ကငွာနစ်ပေမဲ့လို့ဝါကြီးရဲ့ဖွဲ့စည်းနေတဲ့လူကြီးတွေသွားထိုင်နေရတယ်အဲ့ဒီဟာကိုစစဉ်းစားဖြစ်တာအဲ့ဒါအဲ့ဆက်စီစတယ်စ1996ခုနှစ်ဇန်နဝါရီလ8ရက်အိန္ဒိယနိုင်ငံမှာ SYCB ကိုစတင်ဖွဲ့စည်းခဲ့တာပါအခုဆိုရင်18နှစ်ရှိပါပြီဒီနေ့ထဲမှာပဲကျွန်တော်တို့ကတော့ဒီလုပ်ငန်းပိုင်းဆိုင်ရာတွေမှာလည်းကျွန်တော်တို့ဒီဘို့ပေါ့နားလည်မှုတွေဒီဆောက်ပြီးခါမှာကျွန်တော်တို့ဒီလူငယ်စွမ်းရည်မြင့်တင်ရေးတွေမှာကျွန်တော်တို့တကယ်ဝင်ပါခဲ့တယ်ဒီနေ့ထဲမှာပဲကျွန်တော်တို့ဒီတိုင်းဒါရေးကိစ္စတွေကျွန်တော်တို့ဒီမိုကရေစီရေးကိစ္စတွေမှာလည်းကျန်တဲ့အင်အားစုတွေနဲ့အတူလက်တွဲပြီးမှကျွန်တော်တို့လုပ်ခဲ့နေတဲ့အပိုင်းတွေရှိပါတယ်အဲ့ဒီမှာနိုင်ငံမှာအခုဆိုရင်ဟာတော့အရှေ့ကဥမာလို့ပြောရတယ်ဟာဦးသိန်းစိန်ဆိုရတက်လာတဲ့ SYCB 15ဖွဲ့ကတော့ AASYC ရခိုင်လူငယ်ကျောင်းသားများအဖွဲ့ကျောင်းသားတက်မတော် AKSYU ကချင်ကျောင်းသားလူငယ်အဖွဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပြည်ပလူငယ်လူပေါင်းတဲ့လူငယ်ကရင်လူငယ်အစည်းအရုံး KNGY ကရမ်းမျိုးဆက်တဲ့လူငယ်ကူကီးကျောင်းသားဒီမိုကရက်တစ်တပ်ဦးမွန်လူငယ်အဖွဲ့ MYPO NLD လွတ်မြောက်နယ်မြေလူငယ်ပအိုးလူငယ်တဝဲလူငယ်အစည်းအရုံး TYO နဲ့ဇိုမီတောင်ပလောင်လူငယ်အဖွဲ့တွေပါဝင်ပါတယ်။ကျောင်းသားလူငယ်ခုံဘက်ကဒီလေဆက်ဒေတာတခြားမှာဆိုလို့ရှိရင်တော့မဟာမိတ်တိုင်းဒေသလူငယ်အင်အားစုတစ်ခုဖြစ်တယ်။အဲ့ဒီအတွက်တော်တော်များများလည်းပေါ့နော်ဒီလေဆက်ဒေတာမှာရှိနေတဲ့တိုင်းဒေသလူငယ်အဖွဲ့အစည်းတွေနဲ့တော်တော်များများချိတ်ဆက်မှုရှိခဲ့တယ်။အခုဆိုလို့ရှိရင်18နှစ်ရှိခဲ့ပြီ။ဆိုတော့ဒီ18နှစ်ကာလအတွင်းမှာတော်တော်များများကိုစပါးလို့စုစည်းနိုင်ခဲ့တယ်။အတွေ့အမြင်တွေဖလှယ်နိုင်ခဲ့တယ်။ဒီအတွက်ရှင်းဆက်ပြီးတော့လည်းပဲပြည်တွင်းမှာပဲဖြစ်ဖြစ်ပြည်တွင်းမှာရှိနေတဲ့နိုင်ငံရေးလူငယ်အဖွဲ့အစည်းတွေနဲ့ပဲဖြစ်ဖြစ်ဒီလူငယ်အင်အားစုတွေနဲ့ရှင်းဆက်ပူးပေါင်းဆောင်ရွက်ဖို့အရေးအရေးကြီးပါတယ်ဒီလုပ်ငန်းကိုပဲဆက်ပြီးတော့ဒီဇိုင်းမမှန်တဲ့လုပ်သွားဖို့အရေးကိုလိုအပ်ပါတယ်ဘယ်လမ်းနေရှိတယ်ဒီကိုဘယ်လိုလဲဓမ္မပြည်ရှေ့ဘက်နေဆက်နဲ့နောက်ဘက်နေဆက်မှာရှိကြတယ်ကျောင်းသားလူငယ်အင်အားစုတွေကြာအပြန်အလှန်နားလည်မှုလေးစားမှုယုံကြည်မှုချစ်ကြည်ရင်းနှီးမှုတွေတည်ဆောက်ဖို့ဒီအဖွဲ့တွေကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်ဆိုတော့လွန်ခဲ့တဲ့ကျွန်တော်တို့ဒီ session
ကာလပေါ့နော်20 20ဝင်းကျင်တော့အချိန်အချိန်ခါတွေကကျွန်တော်တို့နဲ့ဒီနေ့အချိန်ခါတွေကလည်းကျွန်တော်တို့ဒီ꽌ပြတဲ့အချိန်တွေရှိပါတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့နောက်မျိုးစစ်တလူငယ်တွေပေါ့အနာဂတ်မှာကျွန်တော်တို့မျိုးစစ်တကြောင်းသားလူငယ်တွေဒီခေါင်းဆောင်မှုလှုပ်ရှားမှုအစဉ်အတိုင်းမှာကျွန်တော်တို့ဒီအေးကျွန်တော်တို့ကနီနာအဖြစ်ကျွန်တော်တို့꽌ပြမဲ့နေထားရှိပါတယ်ဒါပေမဲ့ကျွန်တော်တို့တေချာတာကတော့ကျွန်တော်ညစ်တာရအဖြစ်ကျွန်တော်တို့စစ်မှန်တဲ့ဒီဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ဖို့ဒီမိုကရေစီအရေးလှုပ်ရှားဖို့တော့ကျွန်တော်တို့ဒါကတော့ကျွန်တော်တို့တန်တိတ်ထမ်းချထားပြီးတော့ဆက်လက်ပြီးတော့ကျွန်တော်လှုပ်ဆောင်တော့ရှိပါတယ်ဒီ SYCB ဆိုလို့ရှိရင်ပေါ့နော်ဒီတိုင်းရင်းသားတွေရဲ့ဒီအင်္ဂါအချင်းချင်းနားလည်မှုယုံကြည်မှုလို့ရှိရင် music စိတ်သက်ရှိဖို့ပေါ့နော်ဒီပင်လုံးဆိုင်ပင်လုံးစိတ်သက်ရှိဖို့ပေါ့နော်အဓိကအရေးထားပေါ့နော်ပြီးရှင်ဒီ SYCB နဲ့ပတ်သက်ပြီးတော့လည်းသမီးစားစားလေးဖတ်ပို့ပါတယ်ဘာလဲအရင်ကောင်းတာပေါ့နော်သူတွေလှုပ်ဆောင်မှုတွေဆိုလို့ရှိရင်အရင်ကိုအကုန်ယူဖို့ကောင်းပါတယ်ဒီ music session နဲ့ဒီ session တာပေါ့နော်သူတို့လှုပ်ဆောင်ခဲ့တဲ့ပုံမှာလည်းအရင်ကိုယူပါတယ်ကျွန်တော်တို့ဒီမှာရှိတဲ့ဒီလူမောင်တေတို့ဘာလို့ကျွန်တော်ဂျန်နဲ့ဖွဲ့စည်းတယ်ဆွေးနွေးတယ်။နောက်လူကြီးတွေလည်းကျွန်တော်ဆွေးနွေးတယ်ပြီးလို့ရှိရင်အိန္ဒိယဘက်ကိုကျွန်တော်ပြောတယ်။အိန္ဒိယဘက်မှာရှိနေတဲ့ចောင်းသားဖွဲ့ဒီမှာចောင်းသားဖွဲ့ရောတိုင်းသားဖွဲ့ရောဆွေးနွေးတယ်။အဲ့ဒီဆွေးနွေးမှုကနေစပြီးတော့ပြည်လာပြီးတော့မှာ SYC ကိုအိန္ဒိယဘက်မှာသွားပြီးတော့ကျွန်တော်ထူထောင်ကြတယ်။ဒီလိုထူထောင်ပြည်နယ်ထူထောင်ပြည်နယ်အဲ့မှာတာဝဲအဲ့ပါပေါ့လေဟိုသူတို့တာဝဲရှိတဲ့လူပေါ့တဘာပြည်ဖွဲ့တို့ဒီအတွင်းဦးဖွဲ့တို့လုပ်ပြီးတော့မှအဲတာဝန်ယူရတာပေါ့တာဝန်ယူရတော့ဒီအဓိကတော့ SYC ပြောဒီမှာပဲ base လုပ်တာပေါ့အတွင်းဦးဖွဲ့ကိုပဲဟိုဗါလဲ coordinator ပုံစံမျိုးနဲ့ပဲလက်ပတ်တဲ့ဥစ္စာသွားတယ်နောက်ပြီးတော့ကျွန်တော်အဲ့ချင်းတို့မှာစပြီးတော့ကျင်သုံးတဲ့ဒီတပ်ပေါင်းစုပုံစံကဗါလဲဆိုတော့အဲ့လိုမျိုးပေါ့ဟိုဗါလဲတဘာပြည်ဖွဲ့ဆိုပြီးတော့အဖွဲ့ဝင်အဖွဲ့စည်းတိုင်းက policy decision making လုပ်တဲ့နေရာမှာလူတိုင်းပါဝင်ခွင့်ရှိရမယ်ဆိုရင်ကျွန်တော်ဒီမိုကရေစီနစ်ကိုဆိုတော့ကျင့်သုံးတယ်နော်။ဒါပေမဲ့ဥက္ကဋ္ဌစနစ်ကျွန်တော်မထားဘူး။ဆိုတော့ပါဝင်ဖွဲ့စည်းတဲ့အဖွဲ့အစည်းတွေရှားနေတယ်မှာဒန်းတူညီမျှမှုရှိတယ်။အစအဆုံးကအလုံးသိအလုံးပါမယ်ဆိုတဲ့စနစ်ကိုကျွန်တော်စလုပ်တယ်။အဓိကတော့ဒီဒီမိုကရေစီနစ်ဖယ်ရယ်ပြည်တော်စုဟိုဦးတည်တဲ့ဥစ္စာတွေပါပဲ။ဆိုတော့ကျွန်တော်တို့ဒီဒီဗမာပြည်ကြီးတဲ့ပြဿနာတွေကဒီဒီမိုကရေစီစိတ်သုံးတဲ့ပြဿနာတိုင်းသားကိုယ်စိတ်သုံးတဲ့ပြဿနာတွေရှိရဲဒါတွေကိုဖြေရှင်းဖို့ဆိုလို့ရှိရင်ဒီမိုကရေစီဖယ်ဒရယ်ဒီသဘောလို့ဒီကောဒီဆက်မှာရမယ်အခြေခံလူ့ခွင့်ရရှိမှာရမယ်နောက်တိုင်းပြည်ကမငြိမ်းချမ်းဘူးပြည်တွင်းငြိမ်းချမ်းရမယ်ကျွန်တော်တို့အားလုံးလက်ခံထားတဲ့ရေဘူးကဒီအနှစ်အဲ့ဒီအနှစ်သာရကိုပဲကျွန်တော်25 20လောက်လုံးအားလုံးကဒီလိုပဲဒီလိုကိုယ်ဆောင်လာကြတယ်အော်ကျွန်တော်နေရတာ SYCB ကကျွန်တော်တို့လူငယ်တွေအတွက်လမ်းမလမ်းလမ်းတစ်ခုဖြစ်တော့ပါတော့အဲ့ဒီလမ်းတစ်ကျွန်တော်တို့လူငယ်တွေရဲ့အားလုံးကအဲ့ဒီကျွန်တော်တို့နိုင်ငံအတွက်မိမိနိုင်ငံကိုပြောင်းလဲစေမဲ့လူငယ်မျိုးဆက်တွေဖြစ်တဲ့အဲ့ဒီလူငယ်မျိုးဆက်တွေဆိုလို့ရှိရင်သူဒီဖွဲ့စည်းရကျွန်တော်တို့အတွက်ကျွန်တော်စိတ်ဓာတ်တွေပေါ့နော်ကျွန်တော်စိတ်ဓာတ်တွေအားပေးစေတယ်ကျွန်တော်တို့စိတ်ဓာတ်တွေလည်းမြင့်မားစေတယ်ကျွန်တော်တို့လည်းနှိုးကြွားစေတဲ့စိတ်ဖြစ်စေတယ်လက်ဆိုင်စီပြလူငယ်ဖွဲ့စည်းရနောက်ပြီးတော့လူငယ်အဲ့ဒီလူငယ်ဖွဲ့စည်းရမိမိနိုင်ငံကိုသူတို့ protect မဆိုတဲ့ရည်ရချက်တစ်ခုနဲ့ဖြစ်တဲ့အတွက်ကျွန်တော်တို့လည်းအနာဂတ်မှာကျွန်တော်တို့နိုင်ငံကိုပြောင်းလဲစေချင်တဲ့ရည်ရချက်တစ်ခုနဲ့ SYCB လူငယ်တွေဟို SYCB လူငယ်တွေကျွန်တော်တို့ဖြစ်တဲ့လို့ကျွန်တော်မြင်တယ်ဆိုတော့ session နဲ့ကာလအတော်တွေမှာပေါ့နော်ကျွန်တော်တို့ဒီယုံကြည်မှုတွေနားလည်မှုတွေကျွန်တော်တို့ဒီမြန်မာပြည်မှာရှိတဲ့ဒီတိုင်းဒါလူငယ်တွေကြားထဲမှာပြတာတစုံတရာကျွန်တော်တို့ပြီးဆောက်ခဲ့တာရှိတယ်ဆက်လက်ပြီးမှကျွန်တော်တို့စစ်မှန်တဲ့ဒီဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ဖို့ဒါတကယ်ကျွန်တော်ပြည်လုံးစိတ်ဓာတ်နဲ့ဒါကျွန်တော်တို့နိုင်ငံဆွေးနွေးပွဲပေါ်ပေါက်ဖို့ဒါကျွန်တော်ဒီစစ်မှန်တဲ့ဒီဖက်ဒရယ်ပြည်ထောင်စုတရပေါ်ပေါက်ဖို့ဆိုရင်လည်းပဲကျွန်တော်တို့ဒီဖက်ဒရယ်မှုတွေကိုအခြေခံတဲ့ကျွန်တော်ဖွဲ့စည်းဖို့တရဒါလည်းကျွန်တော်တို့ခိုင်ခိုင်မာရှိဖို့ဒါလည်းလိုအပ်တယ်လို့ကျွန်တော်တို့မြင်တယ်ဒါပြန်တဲ့အထက်မှာပဲကျွန်တော်ဒီရှေ့ဆက်ပြီးကျွန်တော်လုပ်ငန်းမဲ့ဒီအခြေအနေအခြေခံတစ်နိုင်ငံရေးအခင်းကျင်းတစ်တွေမှာကျွန်တော်ခေါင်းဆောင်တစ်တွေ music တစ်တွေအများကြီးကျွန်တော်ဆက်လက်ပြီးမှကျွန်တော် lesson card ဆက်လက်ကြီးသက်တော့ဖို့လုပ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒီနေ့လည်းဆိုလို့ရှိရင်တစ်ခါမှဒီလိုမျိုးဘာလဲမတွေ့ကြုံဘူးဒီပွဲလို့ဆိုလို့ရှိရင်လည်းတမီးတစ်ခါမှမတက်ဘူး။အများစီစီကိုရလာတာဆိုလို့ရှိရင်ဒါအလူအစ်စ်ပဲရှိသေးရပါတော့။တမီးဟိုမြန်မာမှာဆိုလို့ရှိရင်လည်းတမီးအဲ့လိုမျိုးဖွဲ့တဲ့စီရီယယ်လုံးဝမတွေ့ဘူးပေါ့နော်။ဒါပေမဲ့ဒီမျိုးလှုပ်ဆောင်ကြဆိုလို့ရှိရင်ကောင်းတယ်သမီးတို့ကိုလည်းဘူးတရတယ်အများကြီးရှိစေတယ်အဲပြီးလို့ရှိရင်ဒီပင်လုံးစိတ်ဓာတ်တွေမြို့ချစိတ်ဓာတ်တွေကိုတိုင်းသားချင်းချင်းနိုင်ငံကူညီမှုပေါ့နော်ဆိုတော့သမီးအများကြီးဘူးတရရပါတယ်ဆိုတော့ဘာပဲဖြစ်ပေါ့ကျွန်တော်တို့ဒီလွန်ခဲ့တဲ့ကျွန်တော် session နဲ့ကာလအခြေအနေအချိန်ခါအောက်မှာကျွန်တော်ဗမာပြည်အရှေ့ဘက်ခြမ်းပေါ့ဒီထိုင်းနယ်စပ်တစ်လျှောက်လုံးရှိမယ်ကျွန်တော်အနောက်ဘက်ခြမ်းအိန္ဒိယနယ်စပ်တစ်လျှောက်ရှိမယ်ဒီကြားထဲမှာတော့ကျွန်တော်ပေါင်းကူးတရားအနေနဲ့ကျွန်တော်လှုပ်ဆောင်ပေးတဲ့အခြေအနေရှိပါတယ်ဆိုတော့ရှိရှိတယ်အမှတော့ကျွန်တော်တိုင်းလာလူငယ်တွေပါတယ်နောက်တစ်ခုចောင်းသားဖွဲ့စည်းတယ်ကျွန်တော်ပါပါတယ်
ဒီမိုကရေစီရေးလူ့အခွင့်ရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးတွေအတွက် SYCB ကရည်ရွယ်လှုပ်ဆောင်နေတာဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ